ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှာကြေဆွလိုက်ပါတယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မှပြဲကြည့်ချူနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ PNRA ဘုန်းကားမှပြည်တွင်းပြည်ပຫນွေဦးတို့ဟာအသိပေးပြောကြားအပ်ပါသည်တဲ့။ဟုတ်နကမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ပြည်တွင်းပြည်ပဟောနေရာအသေးသေးမှရှိကြတဲ့တိုင်းနာညီကောင်မောင်တို့များအားလုံးမင်္ဂလာပါကျွန်တော်နေဒီနေ့မှာတော့ဒီမဲကိစ္စလေးတစ်ခုနဲ့မိတ်ဆက်ပေးခြင်းပါတယ်ကျွန်တော်တို့ဒီဗမာမျိုးသားဒေါ်လာရေးတက်မလို့ BNR ရဲ့စီရေးကိစ္စရက်ဒီမှာလိုအပ်နေတဲ့ခေယံဖြစ်တဲ့နိုင်ပေါ်ရအတွက်ဒီမဲလက်မှတ်ရောင်းချတဲ့အစီအစဉ်ဖြစ်ပါတယ်အဲ့ဒါဟိုတခြားတော့မဟုတ်ပါဘူးဒီမှာမြင်နေရတဲ့ကျွန်တော်တို့ဒီသဘာဝရှုခင်းပုံပကြီကတစ်ခုပေါ့ပကြီဝါသနာရှင်နေပညာရှင်တွေကတော့နားလဲပါလိမ့်မယ်ဒီဟာဒါပညာရှင်တူကနေပြီးတော့ဒီဘောလူရန်ထားတာဖြစ်တယ်ပေါ့နော်အဲ့ဒီမှာဒီပကြီကားလေးကိုမဲဖောက်ပေးมาလဲဖြစ်တယ်ဒါကတော့ကျွန်တော်တို့ဒီကလာတန်ကြီးအနေနဲ့တော့ကျွန်တော်အနေနဲ့တော့မတတ်မတတ်ဘူးပေါ့နော်ဒီမဲလက်မှတ်အနေနဲ့တော့မြန်မာငွေနဲ့ဆိုရင်တစ်ဆောင်ကို2000ကျပ်ပေါ့တစ်ဆောင်ကို2000ကျပ်ကျွန်တော်ဒီအထိုင်းဘတ်နဲ့ဆိုရင်250ไทยบาทเนี่ยส่วนเนี่ย50ดี US ดอลลาร์เนี่ยส่วนเนาะ5ดอลลาร์จ้ะเนาะไอ้ห่าโกดาเมลแมตตะซองจีนซีเนี่ยตําบ่ป่ะเนาะเราดิเมลแมตอซองนี่ตะถองที่ย้อมชะไปต่อมาဖြစ်တယ်ไอ้ဒီตะถองอ่ะเราเบเนี่ยเลยไม่เข้าหูเนาะดิตะละอะตัวมากုံตัวได้ส่วนแล้วกုံตัวได้อะเลี่ยวป่ะเนาะเมลแมตกုံตัวได้ดิอซองนี่ตะถองกုံตัวได้เนเนี่ยอนิเสสงဖွင့်လိုက်တဲ့အထိုင်းချီရဲ့နောက်ဆုံးသုံးလုံးကိုပေါင်မဲနံပါတ်အဖြစ်အသုံးပြုသွားမှာလည်းဖြစ်တယ်။အဲဒီမှာပကြီကိုဝါသနာပါလို့ပဲဖြစ်စေကျွန်တော်တို့ဒေါ်လာရေးကိုပဲအားပေးလို့လို့ပဲဖြစ်စေပေါ့ကျွန်တော်တို့ရဲ့မိဘပြည်သူတွေအနေနဲ့ကျွန်တော်ဒီမဲလက်မှတ်ကြောင်းချတဲ့အစီအစဉ်လေးမှာပါဝင်အားဖြစ်ပေးဖို့ကျွန်တော်အနေနဲ့မေတ္တာရက်ခံကျင်းပါတယ်။နောက် BNI ဆိုတဲ့ဗမာမျိုးသားဒေါ်လာရေးတပ်မတော်ကတပ်ဖွဲ့ဝင်ရဲဘော်တွေအနေနဲ့လည်းအခုဆိုရင်စစ်ပညာရေးစနစ်တကျလေလာစီးမှုတွေဖြစ်တင်းနေပေါ့နော်ဒေါ်လာရေးလုပ်ငန်းရှင်တွေကိုစစ်ဆန်မပြတ်အားသောခွန်စားအလုံးလုံးနေကြတယ်ဒီမှာတော့ကျွန်တော်တို့ခညာဒေတာရဲ့အဓိကအားနေချက်ဖြစ်တဲ့လက်နက်ခရမ်းပြဿနာပေါ့နော်အဲ့ဒီကိစ္စတွေမှာတကောင်တနေရာကနေအားဖြစ်ပေးနိုင်အောင်ဒါမများတော့ပမာဏနဲ့ပေါ့ကျွန်တော်တို့ရတဲ့လောက်တော့ဒီသူ့ရဲ့အခြေခံတန်ဖိုးကမြန်မာငွေကျပ်နဲ့ဆို350ကျော်လောက်တရားချပေါ့အဲ့လောက်တော့တန်ကျေရှိတယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်လက်မှတ်အနေနဲ့တော့ဒါတစ်ဆောင်ကို2000ပေါ့နော်အဲထိုင်းဘတ်အနေနဲ့ဆိုရင်အဲထိုင်းဘတ်250ဒီ US ဒေါ်လာနဲ့ဆိုတော့5ဒေါ်လာပေါ့ဆိုတာဒါမများတဲ့ပမာဏပါဒါလေးကိုကျွန်တော်တို့ပြည်သူတွေအနေနဲ့ခုနပြောသလိုပကြီးကိုဝါသနာပါလို့ပဲဖြစ်စေဒေါ်လာရေးကိုအားဖြစ်ပေးလို့ဖြစ်စေပေါ့ဒါဒီမဲလက်မှတ်ကြောင်းချတဲ့အစီအစဉ်လေးမှာပါဝင်အားဖြစ်ပေးကြပါလို့ကျွန်တော်အနေနဲ့မြတ်တရားခံ I don't know so up ပါကျွန်တော်တို့အနေနဲ့လဲကျွန်တော်တို့ရဲ့ဒီသူတို့အတွက်အထားရှိတဲ့စေတနာကိုဘယ်လိုအခက်အခဲတွေပဲကြုံလာကြုံလာဘယ်လိုအခြေအနေတွေပဲကြုံလာလုံးဝရပ်တန့်သွားမှာမဟုတ်ဖဲနဲ့ကျွန်တော်တို့ဘန်းနိုင်ရောက်တဲ့ဒီဆက်လက်ပြီးတော့သစ္စာရှိရှိနဲ့ရွေးချွန်ချွန်ချစ်တတ်မယ်ဆိုတာကိုလည်းတပ်ဖွဲ့ဟောအားလုံးနဲ့ကျွန်တော်တို့ဗမာမြို့သားဒေါ်လာရေးတပ်မတော်ရဲ့ကိုစားကျွန်တော်အနေနဲ့ဂရုသစ္စာလည်းပြုအပ်ပါတယ်ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်